မင်္ဂလာပါ FSC စီအင်္ဂလိပ်စာသင်တန်းကျောင်းကနေပြီးတော့မှကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဆရာဂျွန်ဖြိုးပိုင်ပါဒီကနေ့ English Sentence Patterns for Speaking လို့ခေါ်တဲ့အင်္ဂလိပ်စကားပြောတဲ့သူတွေအတွက်အခြေခံကြတဲ့ English စကားပြောပုံစံလေးတွေကိုလေ့လာနေတဲ့သင်ခန်းစာအဆက်ကိုဆက်ပြီးတော့မှသွားမှာဖြစ်ပါတယ်ဒီကနေ့သင်ခန်းစာ Lesson 4မှာတော့ Subject Need to Infinitive Verb ပုံစံရဲ့အသုံးပြုပုံကိုလေ့လာသွားမှာဖြစ်ပါတယ်မြန်မာလိုဆိုရင်တော့ဖို့လိုတယ်ဖို့လိုပြီလို့အဓိပ္ပာယ်ရပါတယ်ဆိုတော့ subject နေရာလေးမှာက I we you they he she it မှာစပြီးတော့မှနာမည်တွေတခြားနောင်းတွေကိုထည့်သွင်းပြီးတော့မှအသုံးပြုလို့ရတယ်ပြီးတဲ့ခါမှာတော့ need to infinitive verb ဆိုတာကတော့ရှေ့သင်ခန်းစာတွေမှာလည်းပဲရှင်းပြပြီးတာမူလ verb တွေကိုထည့်သွင်းပြီးတော့မှအသုံးပြုရမှာဖြစ်တယ်ဒါဆိုရင်တော့ subject need to infinitive verb မြန်မာလိုဆိုလို့ရှင်တော့ဖို့လိုတယ်ဖို့လိုပြီလို့အဓိပ္ပာယ်ရပါတယ်ဆိုတော့စာကြောင်းတွေထဲမှာဘယ်လိုသုံးထားလဲဆိုတော့ကြည့်ကြည့်အောင် you need to work harder မင်းတော့ပူစူးစားဖို့လိုတယ်မင်းတော့ပူစူးစားဖို့လိုပြီဒီနေရာမှာ subject နေရာမှာ you လေးသုံးထားတာတွေ့ရမယ် to ရဲ့နောက်မှာတော့ work harder infinitive verb လေးထည့်သွင်းပြီးတော့မှအသုံးပြုထားတာတွေ့ရမယ်ဒါဆိုရင်တော့ you need to work harder မင်းတော့ပူစူးစားဖို့လိုပြီနောက်တစ်ကြောင်းမှာတော့ you need to tell the truth ဒီနေရာမှာ subject နေရာမှာ you မင်းကတော့ hey need to tell the truth အမှန်တိုင်းပြောဖို့လိုပြီမင်းအမှန်တိုင်းပြောဖို့လိုတယ်နောက်ထပ်စာကြောင်းနေနဲ့ you need to clean your room ဆိုတော့မင်းအခန်းကိုတန်ရှင်းလုပ်ဖို့လိုတယ် you need to clean your room နောက်တစ်ကြောင်းမှာတော့ he needs to buy a new car ဆိုတော့ဒီနေရာမှာတော့ he subject နေရာမှာ he ဖြစ်နေတယ်တယောက်တည်းဖြစ်နေတယ်တနည်းအားဖြင့် singular subject တခုကင်းဖြစ်နေတဲ့ကြောင့်မို့ need မှာ s ထည့်ထားတာလေးကိုသတိထားပါဆိုတော့ he needs to buy a new car သူကားတစ်စီးဝယ်ဖို့လိုတယ်ဒါဆိုရင် subject နေရာမှာ he လေး she လေး it လေးဆိုတော့နောက်တော့နာမည်တခုစီဖြစ်တဲ့ singular subject တွေဖြစ်မယ်ဆိုရင်တော့ need မှာ s ထည့်ပြီးတော့မှအသုံးပြုရတာကိုတော့သတိထားပါ he needs to buy a new car နောက်တစ်ကြောင်းမှာလဲ she needs to find a new jobသူမလုတ်အသေးရှာဖို့လိုတယ်ဒီစာကြောင်းမှာလည်းပဲ she ကိုသုံးထားတာဖြစ်ကြောင်းမို့တခုကိန်းဖြစ်တဲ့ကြောင်းမို့ need မှာ s ထည့်ထားတာကိုတွေ့ရမယ်ဒါဆို she needs to find a new job သူမအလုတ်အသေးရှာဖို့လိုတယ်ဒါဆိုလို့ရှင်တော့ subject need to infinitive verb subject နေရာမှာတော့မိမိကြိုက်နေတတ်တဲ့ he she it မိမိတို့လိုအပ်မဲ့ subject ကိုထည့်ပြီးတော့မှ need toinfinitive verb ပုံစံလေးတုံးပြီးတော့မှဘာလုပ်ဖို့လိုတယ်ဘာလုပ်ဖို့လိုပြီဆိုပြီးတော့မှပြောတဲ့အခါမှာတုံးပြလို့ရပါတယ်ဆိုတော့ဒီနေ့သင်ခန်းစာမှာတော့ဒီလောက်ပါပဲ you need to practice every day မင်းနေ့တိုင်းလေ့ကျင့်ဖို့လိုတယ်အားလုံးကိုကျေးဇူးတင်ပါတယ်